AIS World ခေါ်မင်္ဂလာမြန်မာစင်ကဖုန်းခေါ်ကားကလည်း24နာရီလုံးကိုတနားရီတစ်ပတ်ပါဝေဖြည့်တိုင်းနဲ့အပေါ်စုတစားရမယ်မြန်မာနိုင်ငံကိုဖုန်းဆက်လဲတန်းမတန်းဒိုင်းထဲမှာလာအပ်ပြီးအခွင့်အရေးများကိုရယူလိုက်ပါဒါဆိုစင်ကဆက်ဖွင့်ပြီးတုံးလိုက်ရအောင်